จ้าสิมาเย็บไปเชจิบิ้มมันสูงอยู่อาเคล่ะขะมียวเปียวတော့โมลาเกล่ะเห็นสุตะเพ่ซ้ําดิมาดีล่ะดาดิรู้ซออาเลยมาผู้ส่งอม้าสุชินแล้วลาวมาผิดเกเลยดาอะคูดิมาสุชินแล้วดามาผู้ส่งเนี่ยนอกแท้ตะสิชูทะผิ่เมซะหลุดาบงนูก็เลยเหมี่ยวเล่นเลยไตซุกูก็ไม่ตามรู้บ่เนี่ยก็ซาเสียรู้ก็เลยดิมาเอ้ยเลย นี่มันจ้าเราไม่ยอมเลยปกกองมาเลยทําไม่ยอมมันนี่แล้วก็กองมาอยู่ไส้แก่กองมาโอ้ยใจเย็นนี่มาใจขึ้นน่ะลาลั้นได้เปล่าแล้วกูไม่ทราบอยู่ใจดอกมาส่วนเนี่ยเราสร้างล่ะดิก็บลูซันမျိုးต้วยกันกองมาเลยปริตัตถ์ปริตัตถ์ส่วนบลูซัตกูจี้กินเลยสรเอาเมียนสร้างปริตัตถ์เนี่ยนี่สร้างไปแล้วพันธุ์ดีอ่ะဖြစ်တယ်အဲ့เนี่ยမတွေ့ရကြရင်เนาะဘယ်ပြန်လာလဲငါမျိုးရပြန်လာမျိုးပဲသွားမှုလဲနေအဲ့ဒီဟာ
တယ်အမှန်တကယ်တော့လောင်အောင်လို့အဓိကမိမိသာပို့ပေးတာဒီကိုနှစ်ယောက်ပါဒီချူမလေးချာတော့ကာတီချူကတဲ့ရာရာထားတယ်ထားတယ်မှာအနေတော့ยาก็ดาโหกุยเนี่ยโซ่ษัตบ่เนาะตูรู้เตชาผันนี้ท่าได้ษัลั้นเลยไอ้มาๆๆๆดาทีตะคาก็บုံนูยังน้องอ่ะย้ายหนีจ้าผ่อเปลี่ยนเนี่ยปုံสันမျိုးแล้วไม่เข้ารู้มีบ้านเนี่ยตาตะมีจ้าก็ขันษาแจ่บ่เนาะไอ้ห่าโหเตชาเมตตาบ่วยษัลั้นปုံสันမျိုးนี้ဖြစ်အောင်รู้อกูเรียกซัฟเฟอริงนี่ฉะไปได้ไอ้ปုံมาๆๆบုံอ่ะนี่ပြီးတော့ไล่ပြီးတော့โตเนี่ยအကောင်းဆုံးဖြစ်အောင်ไล่ပြီးတော့လုတ်လုတ်ไปတာဗောเนาะကျွန်တော်เนี่ยဘုံဘုံเนี่ยဒီမောင်တော်ကြီးလိုပဲဗောเนาะအဲ့ဒါကဗီဒီယိုခင်မာခဲ့ရတယ်သူရပထမဆုံးဝတ်ထုမာခဲ့ကွာဆိုင်းဆရာမှာဘက်ဆယ်လာဖြစ်တဲ့ချိန်မှာခဲ့ကွာကျွန်တော်ကဗီဒီယိုရိုက်ဖို့အတွက်စပြီးကြမ်းလန့်နေအဲ့ရလို့မောင်မားတွေလို့ဖြစ်သွားပြီးတော့တူတူတော်တော်များများကိုလည်းကျွန်တော်အောင်တီဗီကနေပြီးတော့ဗီဒီယိုဖြစ်ရိုက်တယ်ပြီးတော့မှအဲ့ရနဲ့အဆင့်တက်ပြီးတော့သူဇာညွှန်းရေးတယ်နောက်ကဒါရိုက်တာလုပ်မယ်ဆိုတော့လည်းကျွန်တော်စကားတော်တော်များများကိုသူ့ဒါရိုက်တာဖြစ်နေတင်ပြီးတော့ရိုက်ခုခဲ့တာအဓိကသူ့မှာစူးစမ်းခြင်းတွေကိုကျွန်တော်မြင်ရတယ်ပြီးရင်သူ့မှာ creation ကောင်းတယ်ဝတ္ထုတွေဖန်ပြီးခဲ့ကွာသူကသူများနဲ့မတူလို့လဲဖွဲ့ဖက်လာပါဘောနော်အဲ့ဒီခါကျတော့ကျွန်တော်တို့ကလည်းသူ့ကိုရဲ့သူ့ကိုယုံကြည်မှုရှိတယ်အဲ့ဒီပြဿနာမျိုးရဲရဲဝန်းနဲ့သူ့ကိုတိုင်လာဖြစ်တင်ခဲ့တာတို့ဟုတ်ဟုတ်အဲ့တို့ကတော့အမေကဘုံဟာဘို့ဒီလိုပဲပြောလိုက်တာပါအဲ့ဒါကိုအတားကြီးအကုန်လုံးအားကြီးဟာကြီးကိုနားဆွဲပြီးတို့လို့ပြောတော့ကိုကကိုတော့အမှန်တိုင်းပါပဲဆိုသတိမထားမိဘူးဘောနော်ဟုတ်ရိုက်တယ်ရိုက်တဲ့အခါမှာတို့ဒီအနေနဲ့ဘုံရဲ့စိတ်ထဲမှာလိုအပ်သေးတယ်လို့ထင်လို့ရှိရင်ဟိုနည်းနည်းလောက်တင်လိုက်ပါဆိုတဲ့ဟာကိုဘုံဟာဟိုဒီလိုကိုကကိုစကားနဲ့ကိုပြောလိုက်တာတို့လောက်တင်လိုက်ပါအဲ့သူ item ကျွန်သွားပြီဆိုလို့ရှိရင်တို့လောက်ချလိုက်ပါဆိုတော့အဲ့တို့ဟာအတားကြီးစီမှာနားဆွဲမှမသိနားဆွဲနေတာဘောနော်အခုမှသူတို့တွေပြောနေမှာအော်အေးဟုတ်သားငါအဲ့လိုပြောတာပဲဆိုတာပြန်ပြီးတော့ဖြစ်တာဘောပရိသတ်ပါကြိုက်လဲဆိုတော့ကျွန်တော်တို့ဘလို့ဇလန်ကိုနှစ်သက်လဲဆိုတဲ့ဟာကိုညာစဉ်းစားတာငါဆိုရင်တော့ဘလို့ဇက်ကိုကြည့်နေတယ်ဘလို့ကောင်းအောင်အတိုင်းမှာကြိုက်လဲဘောနော်ကျွန်တော်ကအများအားရှိတယ်ဟိုဇကားတကားကြည့်မယ်ဆိုရင်ဒီတိုင်းကြည့်ရအောင်ဘောနော်ဘာကြီးလိုအပ်ချက်တွေရှိလဲဒီကောင်းမှာဘာကြီးလက်ဟာမှုတွေရှိလဲအဲ့ဒါလေးကျွန်တော်ကအများအားကြည့်တခြားကားကြည့်ရင်လည်းပြန်သုံးသက်တယ်အဲ့ဒါလေးပုံမှာကျွန်တော်ကတကန်းသာယူတယ်ငါတို့ဆိုရင်လုံအောင်ဟိုဟာကွက်မရှိအောင်ဘလို့လုပ်မယ်ဆိုတော့စိတ်နဲ့အဲ့လိုမျိုးပေါ့နော်အဲ့တော့ဇက်ကူမျိုးစပြီးတော့ဒီဟိုရိုက်တော့မယ်ဆိုရင်လည်းကျွန်တော်စဉ်းစားတာအဓိကဘလိုဇက်မျိုးသွားရင်ကောင်းမလဲပရိသတ်ငါပရိသတ်ဆိုရင်ဘလိုဇက်ကိုကြည့်ချင်လဲဆိုတော့အများအားစဉ်းစားတယ်ပရိသတ်နေရာနေစဉ်းစားပြီးတော့ဖန်တီးတာဖြစ်တယ်ဟုတ်လားမမဲမုံရယ်လို့ဖြစ်လာအောင်လို့ပေါ့နော်ဟိုပံ့ပိုးပေးပြီးတော့အဓိကကုညီထောက်ပံ့ပေးတာဒီအကိုတွေပေါ့နော်ဒါပုံရဲ့ပထမဦးဆုံးဟိုဝနေဝတ္ထုကိုစပြီးတော့ဗီဒီယိုဖြစ်အသက်သွင်းပေးတာလည်းဒီအောင်တီရီရွှေရှင်ထုတ်လို့ရရပဲပေါ့နော်ပြီးတော့ဒီပုံရဲ့ပထမဦးဆုံးဇန်ညောမမေ့ရဆိုရင်အမနဲ့မခိုင်နှင်းဝေနဲ့ရိုက်တဲ့ဇန်ညောပေါ့နော်အဲ့ဒါဦးနဲ့ဒါရိုက်တာဆရာဦးအိမ်ဆိုသူရိုက်တာပေါ့နော်ဘုံပထမဦးဆုံးဒါဇန်ညောရေးတာပေါ့နော်အဲရုံးမြေကြခေါင်းခါတီဆိုရက်ကအဲ့ဒီတော့ကဆိုလို့ရှိရင်ဘုံကအဲ့လိုလှုပ်ရှင်စိတ်ရှိတာပဲရှိတယ်ကိုကစာပဲရေးတတ်တာဇန်ညောဆိုတာဘာမှမသိဘူးအဲ့မှာဆိုရှင်ဦးအိမ်ဆိုဆိုလို့ရှိရင်ဒါဘုံကိုဟိုကပြပေးတယ်အဲဒီဇန်ညောဆိုတာဒီလိုမျိုးဆိုပြီးတော့သူလမ်းချုံပြပေးတယ်ပေါ့နော်ဘုံအဲ့ဒီဟာတွေကိုလေ့လာတယ်လေ့လာပြီးတော့ဘုံရေးတယ်အဲရေးရနေဒီမှာဒီအောင်တီထွက်လို့ရရအဲ့မှာဒါဘုံရဲ့ပထမဆုံးဇာညောပေါ့နော်ပြီးွားရင်အဒရိုက်တာဖြစ်ချင်တယ်ဆိုတဲ့အချိန်မှာညီမလေးပညာရေးပြေဝအောင်ကိုဝမ်းစာဖြည့်ပြီးလို့ရှင်ညီမလေးဒရိုက်တာတယောက်ဖြစ်ဖို့ရေးချင်းပြည့်မိတယ်ဆိုရှင်အကိုတို့အဲ့ဒါရိုက်ပေးမယ်ဆိုတော့ဒါအကိုရေးရပဲဒါမြေတောင်မြောက်ပေးခဲ့တာပေါ့နော်ဒါဘုံဒီနေ့ဒီအချိန်မှာပေါ့နော်ဘုံရဲ့ဇလန်းနွဲတွေကိုလောင်နေဆိုပြီးတော့ပြိသက်တရားပြောကြတယ်အမှန်တကယ်တော့လောင်အောင်လို့အဓိကမိစာပို့ပေးတာဒီကိုနှစ်ယောက်ပါဟုတ်တယ်အဓိကဟိုခုနကကိုကြီးပြောသွားသလိုပဲပေါ့နော်ပြိသက်တွေဘာလိုချင်လဲဆိုတော့ကိုကြီးတို့ကို
ိုင်ဟိုပရိသတ်ဖြစ်တဲ့အတွက်ကြောင့်မလို့ဒီတစ်ခုဟိုဟိုဖြစ်လိုက်လို့ရှင်အ50တစ်ခုကြီးကငါ့ဟာပဲကောင်းတယ်ဆိုတဲ့စိတ်မျိုးမရှိဘူးဖတ်ပြီးွားပြီဆိုလို့ရှင်အဲဒီဟာမှာကတော့ညီမလေးဒါလုံနေတယ်ဒါကတော့ညီမလေးဒါလေးကထက်တင်လိုက်မှရမယ်ဒါကတော့ညီမလေးများနေတယ်နော်ရှော့မှရမယ်ဆိုပြီးတော့အကိုရေကဟိုတေချာလေးအဲ့လို guideline လုပ်ပေးတယ်ပေါ့နော်ဒီဒါဟိုဘဝမှာဒါဒီ authorization ထုတ်လို့ရအကိုကြီးတွေနဲ့ဒါကိုနေစုံရတာလေဒါတကယ်ဟိုဘုံအတွက်ဒါကန့်ကောက်မှုတစ်ခုပါဒါဒီအကိုတွေဆိုရှင်ဒါဘုံကိုတကယ်ကိုကိုယ့်ရဲ့မိသားစုဝင်လို့တကယ်ကိုကိုယ့်ရဲ့ညီမလေးတယောက်လိုမျိုးပေါ့နော်အဆအဆအရာရာအဲတင် जा ပေးတယ်မြေတောင်မြောက်ပေးတယ်ဒီနေ့ဒီလိုအချိန်မျိုးဟိုဘုံစင်ပေါ်မှာဒီလိုမျိုးပြောနိုင်တယ်ဒီလိုမျိုးတွေပရိသတ်တွေကြိုက်တဲ့ဇာတ်ကားတွေထွက်ရှိတယ်ဆိုတာဒီအကိုတွေရဲ့တင် जा ပြသပေးမှုတွေဒါအများကြီးပါပါတယ်ဟုတ်ဟိုဘယ်လိုပြောမလဲအားလုံးကိုဘုံတော့ဟိုလိုဆွဲထုတ်တယ်ဆိုတာဒီအခုဆိုရှင်ဒါခက်စားကမ်ဘတ်ပေါ့နော်ကမ်ဘတ်ပေါ့နော်အရှိမဆိုရှင်အမချောအဲ့နောက်မှာဖြစ်လာခဲ့တယ်မဖူးဆောင်အမဆိုရှင်လည်းလောင်မှာဖြစ်ခဲ့တယ်ဒါအခုဒီမှာဆိုရှင်လည်းဒါမဖူးဆောင်ရနောက်ထပ်တစ်စချိုးထပ်ဖြစ်မဲ့ဇက်လို့ဒါဘုံတော့လည်းမျောလင့်နေပေါ့နော်အဲ့ဒါလိုပဲမခိုင်နှင်းဝေဟုတ်တယ်အဲ့လိုပဲအမမခိုင်နှင်းဝေဆိုလို့ရှင်လည်းဒါသူဒီငကိုကလေးကမန်ထန်အလိုမင်းသမီးတယောက်ရဲ့ဟိုပါဝါပြည့်တဲ့မင်းသမီးတဲမှာပါတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဘုံတို့ဒီသူ့ရဲ့အရေးချင်းကိုတီးတဲ့အတွက်ကြောင့်မလို့ဘုံတို့ဘလို့လုပ်လဲဆိုတော့ဒီဒေါ်ထက်ဝရီဆိုတဲ့ character ကိုမောင်နှမ၃ရောင်းတိုင်ပင်ပြီးတော့ပေးတယ်ပေးတဲ့အပေါ်မှာလည်းသူကိုယ်တိုင်လည်း one band တတာနဲ့လက်ခံတယ်လို့ဘုံရဲ့ဒီ train နဲ့ item train မှုအောက်မှာလည်းသူဒီဟိုအတိအကျလိုက်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဒါအမဒီငကိုရဲအရေးချင်းရှိပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒါထက်ဆင့်အောင်မြင်မှုတွေရမယ်လို့ဘုံတို့အကုန်လုံးကဒါမျှော်လင့်ပါတယ်ဟုတ်အဲ့ဒီဟာကတော့ဒါကပြိတ္တတွေအတွက်ဟိုဘယ်လိုပြောမလဲအထွက်လာတယ်ဆိုလို့ရှိရင်ဝါကနေဖြစ်မှာပါဘုံတို့တေချာဟုတ်ဟုတ်တေချာလဲကြိုးစားထားပါတယ်ဟိုဘယ်လိုပြောမလဲတချို့တွေကပြောတယ်အိမ်နောင်စီဇန်2ရိုက်တာလားဗောနော်အဲ့လိုမျိုးကြီးလဲပြောတယ်ဒါကတော့ဟိုအများကြီးဝေဖန်သုံးသပ်နေကြတာဗောနော်အဲ့တော့ဘုံတို့ဒီကားကိုရိုက်ကူးပြီးစီးသွားပြီအဲ့တော့အချောဟိုထွက်လာမယ်ဟိုနင်းပြိတ္တလက်ထဲကိုချပြတဲ့အခါကျလို့ရှိရင်အရှိကားတွေလိုမျိုးပဲသဘောကျနှစ်ချိုက်မယ်လို့မျှော်လင့်ပါတယ်ဟုတ်ဒီကအဲ့လိုရိုက်တယ်ဆိုတော့ကျွန်တော်တို့မဟာနဲ့ပေါ့နော်မဟာရဲ့ပံလို့လည်းအများကြီးပါပါတယ်ဒီလိုကျွန်တော်တို့အကောင်းဆုံးဖန်တီးလို့ရအောင်မှာနေပြီးတော့နောက်ကနေပြီးတို့လိုက်ပြီးပံပိုးပေးနိုင်တယ်အဲ့တော့ကျွန်တော်တို့ဖန်တီးတဲ့လူတွေကလည်းအကောင်းဆုံးဖန်တီးနိုင်တယ်အဓိကကတော့ကျွန်တော်တို့ဇလန်တော့တဲ့ဒရဲကိုဖန်တီးမယ်ဆိုလို့ရှင်ဟိုခုတုံးထားတဲ့အတားတွေရဆိုရင်ပေါ့နော်ဝေကုံကျကြအရန်လည်းများတယ်အဲ့လိုဖန်တီးနိုင်အောင်ကျွန်တော်တို့ကဒီအဲ့လောက်ရင်းနှီးထားတဲ့အတွက်ကြောင့်မလို့ဟိုအတင်းကနေပြီးတော့ခုခုလက်နေရနေချင်းပဲဆိုရင်နောက်နောက်ဖန်တီးတဲ့ဟာတွေမှာကျွန်တော်တို့ကအားရှိဘူးเนาะဒီအဓိကကကျွန်တော်ကိုရင်းနှီးထားတဲ့ဟာကိုပြန်မရဘူးဆိုလို့ချင်းဆက်လို့ရမယ့်အားတွေလည်းမရှိဘူးအဲ့တော့နောက်ထပ်ကောင်းမွန်တော့တခြားခြားတော့ဇလန်တွဲပြီးဖြစ်ဖြစ်ရုပ်ရှင်မဖြစ်အားတွေမှာဖန်တီးရတဲ့နေရာမှာကျွန်တော်ကအခက်ခဲဖြစ်သွားနိုင်တယ်เนาะအဲ့ကြောင့်မို့လို့ဘာပဲပြောပရိသတ်တွေနေနေလည်းဒီမဟာ application ပေါ့เนาะအဲ့ဒီမှာပဲတိုင်းရကြည့်စုဖို့ request လုပ်ပါတယ်